ကျွန်တော်ငငယ်လေးကသူ့ကိုကြည့်ပြီးတော့ကျွန်တော်တက်ကြီးလာတယ်သူ့လက်ပေါ်မှာကြီးလာတာဆိုတော့ဟုတ်ပါရဲ့ငငယ်လေးကကျွန်တော်ကိုယ်ရမကိုယ်မနဲ့အားပေးလာတာအခုလိုမျိုးတင်းတီးပေါသွားတဲ့ခါကျတော့လေအရင်ကကျွန်တော်အများကြီးပျော်တာပေါ့နော်ကျွန်တော် friendship ပေါ့ကျွန်တော် relationship အားဆိုအော် Valentine India သာအေးစင်ကိုထားကြရလေကျွန် pre Valentine အတွက် photo တွေတော့ရိုက်ထားတယ်ဟောချက်လက်ကအများကြီးကျွန်းနေကြဆိုတော့မဲလေသူကသူရေခဲကြောင့်ပူကြိုက်တယ်ဘယ်ကောင်သူကကျွန်တော်သူ့ကိုစားတွေ့တော့ဆိုအော်မင်းသမီးတွေမှာအသားကြီးလှပြီးတော့ပေါ့နော်တကယ်ချောတာပြပါချောတာသူရမတ်နာနှစ်ယောက်ပဲရှိရပေါ့နော်ကျွန်တော်ပြောနေလဲအရင်ဒီွားတာသူစကားတော့တစ်ခါလေးလို့ခင်ဗျာတပုတ်ထိုင်ဖတ်နေရလို့ပဲအမတ်ရရအများကြီးပဲဗာခီးသွားတယ်သူလည်းတခါနဲ့တူအိတ်ကြာဆိုဟုတ်တယ်အမတ်ရရအများကြီးတို့လောက်တက်လာသေးတယ်ဘာတူသွားတော့ကျွန်တော်လည်းဘာလို့လဲပျော်ပျော်နေတတ်ကြပါတော့တယောက်တယောက်အများနဲ့ပျော်အောင်ပဲနေကြတယ်အဲ့လိုပဲပျော်တတ်တာတူတယ်ကျွန်တော်ငယ်ငယ်တော့အရင်ကစားကြတယ်အဲအယုတ်လေးပေါ့ကျွန်တော်အခုတည်းအယုတ်တိုက်တယ်အဲ့ကားလေးတို့တင်မှာဟိုအခုတို့ဟိုပါရိန်ဂျာတို့တကယ်ဘောလားဟိုကြိုက်တယ်အဲ့ဘတ်မန်ယုတ်လို့ပေါ့အဲ့ဘောယုတ်လေးကြိုက်ကြတယ်Spider-Man ကြိုက်တာ Spider-Man နေမကြိုက်တရမရှိအတွင်းလေးတွေဆိုဘယ်သူမှမမြင်ရတဲ့ဟာတွေပေါ့နော်ဥပမာသူ့အိတ်ထဲမှာဘာတွေဖွက်ထားလဲအစားကျွန်တော်တွေ့တယ်ဟုတ်တယ်ပူကြီးကျော်တို့ပါဆိုလာဖို့ရင်ကျွန်တော်ပူကြီးကျော်ရဲ့ဗီဒီယိုနဲ့ဖွက်ထားတာအဲ့ဒါဒီမှာကြည့်မိတဲ့လူတွေတချို့သိမှာပေါ့နော်ကိုစစ်တို့ပါတော့ကိုကိုစစ်သိပြီနော်ကျွန်တော်အပြေးကျော်ဘူးကိုဝါပါဆိုလို့မရသေးဘူးပြေးကျော်လို့တန်းထားပြီးတော့ဗီဒီယိုနဲ့ထည့်ဖို့ထားတာတော့သိလို့တာကဲတကယ်ကြီးကော်ပိုရာတို့ကြားရနော်ကျွန်တော်တကယ်တော့ close ဖြစ်တာဒီဘက်နဲ့ဘက်ဆောင်မှာ close ဖြစ်တာပါငါတို့ကဒီလောကထဲမှာတယောက်တယောက်တိတာပဲရှိတာလေဟိုဘက်ရှူနေတွေဒီဘက်ရှူနေတွေနှုတ်ဆက်ကြပဲရှိကြတာအခုမှတကယ်ကျွန်တော်တို့ဒီအတူခီးသွားဖြစ်တယ်အဲသူ့တပိုင်းတပိုင်းမှာလည်းကျွန်တော်တက်လိုက်တော့လေးပေါဝင်လူလန်းလာမျိုးရှိတယ်အများကြီးတော့မဟုတ်ပါဘူးကျွန်တော်တက်လိုက်တော့ပေါ့တော့တက်ဖို့ရှိတယ်ပြီးတော့သူตุ๋บวยเป๋เป๋กู้บวยเป๋เป๋อะไรမျိုးเตี่ยวเตี่ยวตั้วပြီးတော့ဟိုဖြော်ပြကြတာရှိတယ်အဲ့အားနေဟိုဒီဘက်တော့မှာပို့တွဲဖြစ်သွားတာပါဘာအရှင်တော့မသိခဲ့တဲ့အချိန်တော့အရန်တမျောပြီးတော့ကျွန်တော်ဒီနေ့ဒီချိန်ထိပေါ့เนาะကျွန်တော်ဈာထဲမှာကားမြိုက်တောင်ကြားလဲဒီနေ့ဒီချိန်ထိရောက်တဲ့နေရာမှာအားပေးကြပြိတ္တအားလုံးကျွန်တော်အရန်ကျေးဇူးတင်ပါတယ်အများနဲ့လဲတပ်ဖို့ထားပါတယ်လို့ကျွန်တော်အရှင်လို့ကျွန်တော်အယုတ်တွေပြန်ပြင်တယ်အောင်လဲကျွန်တော်စူးစမ်းနေပါတယ်ပြီးတော့ကျွန်တော်အတန်နဲ့လည်းနှိမ့်ဆက်တာတော့မဟုတ်ပါတော့ကျွန်တော်အတန်နဲ့လည်းနားထောင်ရအောင်ကျွန်တော်အခွေလုပ်ထားပါတယ်လို့အချင်းနဲ့လည်းဆိုပြပါတယ်ကိုရဲမုံလည်းအတူတူပါပဲကျွန်တော်အဲ့လောက်ဟုတ်ကျွန်တော်အားပေးတယ်ဆိုတော့ပြိတ္တတဲ့အားလုံးကကျွန်တော်အမျိုးတွေပါပဲအမျိုးတွေကိုဘယ်နေရာတွေ့တယ်ကျွန်တော်ဝမ်းသာပါတယ်ကျွန်တော်အားရပါအားပေးတဲ့အတွက်ကျေးဇူးလည်းအများကြီးတင်ပါတယ်လို့တော့မျိုးတွေလည်းဒီထဲမှာကျမ်းမှချမ်းသာကြပါစေလို့ပဲကျွန်တော်ဆုတောင်းပေးပါတယ်ကျေးဇူးကြီးတင်ပါခင်ဗျာဟုတ်ကဲ့ပါတင်ပါတယ်အောင်မြင်ပါစေဟုတ်ပါပါဗျာ